That's the one. Listen. That's it. ဘာမှမဟုတ်ဘူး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 ဘာမှမဟု
ဘာဖြစ်လို့မြန်မာလဲဆိုရင်လူဟာလူလူချင်းနဲ့ဘာမှမရှိဘူး။တတ္တဝါကိုလည်းသူတတ်တယ်။လက်ဆံကိုလည်းသူတတ်တယ်၊သစ်ပင်ကိုသူတတ်တယ်၊တတ်တတ်သူတတ်တတ်သူသူတတ်တယ်။အဲဒီငါးမျိုးထဲမှာအသက်တော့တရားမှုတရားမှုဆိုတာအသက်အသက်ဆိုတာပုတ်ပတ်ကြောင်းနဲ့လားရုံကြသွားဘူး။ဒါတော့ကဘာမှာအဲဒီငါးမျိုးထဲမှာအသက်ရှိတာကိုတွေ့ရှိလူတယောက်တည်းရှိကျန်တာတွေလုံးဝတတ်မှုဘာဖြစ်လို့ဘယ်တော့မှမတွေ့တတ်ဘူးပြိဿံဆိုတော့ရောက်ရမှာဖြစ်ဘယ်တော့မှမတွေ့တတ်ဘူးသက်ပင်ဆိုတာဒီတိုင်းနဲ့သက်သက်တူဆိုတာဒီတိုင်းဒါတော့ကဘာမှာအဓိကဖြစ်တာကတော့လူပဲအဲဒီလူဟာလူမိမိကိုယ်မိမိလူလို့ဆုံးဖြတ်ခွင့်ရှင်းဆက်ပြီးတော့အလုံးလုံးပြဘာမှမရှိတော့ဘူးရှိတာကဘုဟုကိုမေးကြည့်ရင်မစားတော့မနေနိုင်ဘူးမစားရအောင်လုပ်ရမယ်မနေတော့မနေနိုင်ဘူးဝေးရအောင်လုပ်ရမယ်မေးပြာမရှိတော့မနေလို့မရဘူးဒါမေးပြာရှိအောင်လုပ်ရမယ်နောက်စည်းဝါးရေးတမ်းမာရေးလူမှုဆက်ဆံရေးပညာရေးအဲ့ဒါလူကလုပ်ရမယ်လူမှတကားအဲ့ဒီအရေးတွေတရားလည်းမလုပ်တတ်ဘူးဘယ်ခဏမလုပ်တတ်ဘူးသက်ပင်လည်းမလုပ်တတ်ဘူးတတ်တတ်လည်းမလုပ်တတ်ဘူးအဲ့လိုမလုပ်တတ်တော့အဲ့ဒါတွေကမတွေ့တဲ့ဘူးဒါကြောင့်သချင်းကကထာဝတ္တလို့ခေါ်တဲ့မဟာလူသားကြီးဟာဒရဝါနဲ့ဒီကိုခွဲပြီးတော့ပဋိစ္စသမုပ္ပါဒ်ဆိုပြီးဟောသွားတယ်ဟောသွားတာမဟုတ်ဘူးသူကိုယ်တိုင်ရှင်းနေပြီဒီပဋိစ္စသမုပ္ပါဒ်ဆိုတာဘာပြောတာလဲပဋိစ္စဆိုတာရှိတာတန်ဆိုတာရှိတာဥပါဒ်ဆိုတာဖြစ်တာသီလနှခုကိုပေါင်းစပ်ပြီးတော့ဖြစ်တာကိုပရိသတ်သမုပ္ပါဒ်ခေါ်တယ်။ပရိသတ်သမုပ္ပါဒ်ဆိုတော့ဘာမှသက်ခဲခဲရင်ခက်ခက်ခဲခဲမဲ့မဲ့နဲ့ဘာမှမဟုတ်ဘူး။ဥပမာသီလနဲ့သီလနှခုပေါင်းစပ်တာ။အဲဒီသီလနဲ့သီလနှခုပေါင်းစပ်တာကိုစာပေလို့ပฏิပက္ခလို့ခေါ်တယ်။ပฏิပက္ခကိုဗမာလိုပြန်ရင်လှုပ်ရှားမှု။အဲဒီလှုပ်ရှားမှုသီလနဲ့သီလချင်းမှလှုပ်ရှားလို့ဖြစ်အဲ့ဒီတော့ကြားလို့ပြပေါ်လာတဲ့ခါကျတော့တော့ကြားတဲ့ခါကျတော့တုတ်တော့မှုကဖြစ်လာဒါကဥပ္ပါဒ်ဆိုဒါကြောင့်ပရိစ္ဆေသမုပ္ပါဒ်ဆိုတာရှိတာနဲ့ရှိတာနှစ်ခုတည်းရဲ့ဆက်လက်ရှားမှုကြောင့်တုတ်တော့လာတာကိုပရိစ္ဆေသမုပ္ပါဒ်လို့ခေါ်တယ်ပြီးတော့ပရိစ္ဆေသမုပ္ပါဒ်မှာနှစ်ပိုင်းရှိတယ်လက်ကပိုင်းကအဝဘာပစ္စယသံခါရာဆိုတဲ့အပိုင်းကလူနဲ့မဆိုင်ဘူးဒါတရဝါဒီကိုပြောပခဲ့တဲ့အပိုင်းဒီဘက်ကအဝိဇ္ဇာယသေဝအတိသဝိရဝနိရောဓောဆိုတဲ့အဲ့ဒီအပတ်မတိလုံးမပဲပန်းကြတော့ဒါလူနဲ့ဆိုင်အဲ့ဒါကိုလည်းပရိစ္ဆာသမုပ္ပါဒ်မှာနှစ်ကွန်းနှစ်ပိုင်းပန်းကြတယ်ဆိုတာဆက်လို့ပြောလို့နားလည်ထားရနောက်တစ်ခုကအဲ့ဒီပရိစ္ဆာသမုပ္ပါဒ်ဆိုတာကိုနောက်ဘာဖြစ်မှညာဖြစ်မှကိုပြောတာမဟုတ်ဘူးဒါလို့လက်ရှိခုနပြောနေတဲ့လူရဲ့တတ္တဝါရဲ့သရိသံရဲ့ဘယ်ပင်ရဲ့တတ္တုအဲ့ဒီခဏလေးကြည့်လို့မျိုးစီအောက်မှာဖြစ်နေတဲ့အထက်ကဒရဝါဆိုတော့လူမျိုးကဘာကိုလုပ်တယ်လူစစ်စစ်အမျိုးကဘာကိုလုပ်တယ်လို့အဲ့ဒီနှစ်ခုခွဲပြီးတော့ပြောခဲ့တဲ့ဇကားကိုပရိစ္ဆေသမုပ္ပါဒ်လို့ခေါ်တယ်ဒါတော့ဒရဝါကဘာလုပ်တယ်အဝိဇ္ဇာပစ္စယသံခါရအဝိဇ္ဇာဆိုတာနံပါတ်၁ကြောင်တောင်ကောင်းရင်လည်းဖြစ်ရမယ်နံပါတ်၂ဝမ်းဝမ်းကောင်းရင်လည်းဖြစ်ရမယ်။ဒါမှမဟုတ်လက်ရှိမှိတ်ထားတာရင်လည်းဖြစ်ရမယ်။အဲ့တော့အဲ့ဒီလိုခုနပြောတဲ့ကြံတောင်ကောင်းရယ်ဝမ်းဝမ်းကောင်းရယ်လက်ရှိမှိတ်ထားတဲ့သူရယ်ဟာအပြင်မှာဘာရှိလဲဆိုတာလုံးဝမမြင်တော့လုံးဝမမြင်တော့ဘာပြောဘာဖြစ်တော့သိကြတယ်သူကသုံးပြတာအပြင်မှာဘာရှိလဲသိ
အဲဒီသိတာကြောင့်သိတာကဘာလို့လဲသံခါရဆိုတာလို့လဲသံခါရဆိုတာအကျံဒီပမာမျက်စိကြောင်လောင်ကန်းနေတဲ့လူကိုဖြစ်စေဝမ်းလောင်ကန်းနေတဲ့လူကိုဖြစ်စေဒီတယောက်ကအမဲအဝတ်ကြီးကိုသူ့ကိုပေးထားတယ်ပေးပြီးတော့သူ့ကိုပြောထားတယ်မင်းကမှပေးထားတဲ့အဝတ်ဟာပြအမဲမဟုတ်ဘူးအဖြူလို့ဒီပြောတဲ့အတိုင်းကသူ့ကအဖြူလို့ဆုံးမြတ်တယ်ဘာလို့ဆုံးမြတ်တော့သူကမမြင်ရဘဲနဲ့သိထားတယ်အဲဒီသူကလာကမြသူ့အပေါင်းကိုသူကပြောတယ်မောင်ဖြူကကြုတ်ကိုအဝတ်ဖြူလေးတစ်ခုပေးထားတယ်လို့သူကအမဲပြောနေဒါမှမဟုတ်မျက်စိမြင်ရတဲ့သူကတော့သူပြောတဲ့အဝတ်ဖြူကိုအဝတ်ဖြူလို့မမြင်ဘူးအမဲလို့မြင်လိုက်။အဲ့လိုဖြင့်မင်းညာဘုန်းနဲ့အရန်လုပ်နေတဲ့ဇရဝါတမျိုးဟာသံခါရအလုပ်ကိုလုပ်တယ်။သံခါရဆိုတာဟောခင်ဗျားတို့ကြားဖို့မယ်ပုံညာပြီးအပုံညာပြီးဘာဆန်ဆန်ဒါမဟုတ်ဘူး။ဒါကမဟာလူသားလက်ထက်ကဒါတွေလုံးဝမရှိဘူး။ဒီကိုယ်တိုင်မင်းညာဘုန်းနဲ့တော်တော်မှာ60လုံးလို့ခင်ဗျားပြင်ကောင်းမယ်။ဘုရားဘာလဲဆိုတာလည်းသူနားမလည်ဘူးဘုရားပြင်ကောင်းဝင်လို့သူပြင်ရ60လုံးလုံးအဲ့ဒီ60လုံးလုံးမှာအဲ့ဒါကိုသူကပြန်ပြောတယ်ငါမျက်စိကမမြင်ဘဲနဲ့တော်တော့မှာအရန်လုပ်ပြီးတုတ်ကြတယ်ဟေးဒါကိုပဋိစ္စသမ္ပါဒ်ခေါ်တယ်ဒါကိုအဝိဇ္ဇာပစ္စယသံခါရခေါ်တယ်အဝိဇ္ဇာမမြင်ဘဲနဲ့သိတဲ့အတိကသံခါရအရန်လုပ်ကိုပစ္စယလုပ်ပြီးဒါဒါအဝိဇ္ဇာကကတ္တသိစရာကရိယာသံခါရကကံပုဒါဝိဇ္ဇာတခုခေါ်တယ်။နောက်အဲ့ဒီအရင်လုပ်တဲ့အလုပ်ကဘာဖြစ်လာလဲ။သံခါရပစ္စယဝိညာဏံဆိုတာဖြစ်လာတယ်။သံခါရပစ္စယအရင်အလုပ်ကဝိညာဏမျက်စိကမမြင်ရတဲ့အသိဝိညာဏဆိုတာပါဠိလိုဝိညာဏဝိညာဏဒါတော့သရတဘာသာလို့ခေါ်တော့သူ့ကိုပရိဒလို့ခေါ်တယ်။ပရိဒဆိုတာဒီဘုရားမသုံးပါဘူး။နံပြေသွားတဲ့ခါကြတော့မှခင်ဗျားတို့လည်းကြားဖို့မှာပေါ့ဘုန်းကြီးတွေအပိတ်ပိတ်တဲ့ကသေတာနံကာလုံတာနံလို့အိတ်ထူတဲ့စကားထဲမှာပါတော့ပရိဒဆိုတဲ့စကားလုံးမှာအဲ့ဒါဝိညာဏပဲ။ဝိညာဏ။ဒါဘယ်တော့မှလုံးဒီဝိညာဏကဒီပရိဒကဒီပရဒါလာဟိုအတိတ်ကိုပြန်ပြောဥပမာနန္ဒရလူနဲ့ဟာကြောင်းဆောက်တော့ကြောင်းဒီတော့ကြောင်းဆောက်တာအကျုံးမပေးသေးနောင်ပြေသွားပြီးတဲ့ဘဝဟိုတမလွန်ကြတော့နတ်ပြည်မှာပုံတော့ဘယ်လို့အဲ့ဒီအယူဒါကိုထောက်ပြတယ်ဒါကိုပရဒါခေါ်တယ်ဒါကိုဝိညာဏခေါ်တယ်ပမာလို့ပြောရင်ယောက်ျားမမြင်ရတော့အလုပ်တခုဒါဘာလို့ဆုံးခုနသင်္ခါရကလုပ်ပဲသင်္ခါရကလုပ်ပဲမျက်စိနဲ့မမြင်ရတဲ့အလုပ်မျက်စိနဲ့မမြင်ရတဲ့အလုပ်ကိုဒါကိုတခါတဲ့ခုဘဝတော့မျိုးနောက်ပြင်ပြီးတဲ့ဘဝကြတော့မှသူကအနာတကိုကိုင်းဆက်ပေးတယ်ဒီကလေးကိုဝိညာဏခေါ်တယ်ပေတခေါ်တယ်ပရိတလို့ခေါ်တယ်ဒါဘာမှရှိဘူးဒီကလေးကတော့ဘာလို့မင်းကတော့ဘာလို့အဲ့တော့အဲ့ဒီကဘူမာမရှိတဲ့ပြက်ကြောင့်ဘုရားကဘာပြောလို့အဝိဇ္ဇာယဒုဝအတိသဝိအတိသအဝိဇ္ဇာယမင်းနဲ့အတိတ်ဒီပဒမယမျက်စိကမြင်တာပန်သားလို့ရှိရင်နောက်ဒုဝမှာတုတ်သေးဝဒုဝကအပညာယကိုယ်တော်ဝင်သားလို့ရှိအပညာယအမှုကြောင့်တော့အတိတလူသားမှာမမြင်ရတာဟူသည်ဘာမှမရှိတော့ဘူးတဲ့။ဒီလိုမျိုးကြီးကခင်ဗျားတို့တန်ဖို့အနေကြီးတယ်။ဘာမှဆိုကဘာပေါ်မှာရှိနေအကုန်မြင်လဲ။မမြင်ရတာဒီမမြင်ရသေးတာကရှိမယ်။မြင်ရတာအားလုံးကြီးလို့မျက်စိကကြောင်မြင်မယ်။ဘယ်လိုမှလုံမရဘူး။ဒါကြောင့်ဓမ္မစက္ကပုဏ္ဏတုံမှာဒီကိုယ်တိုင်းပန်စာဝတ်ဒီငါးဥဒ္ဓသွားပြတဲ့အခါတိဋ္ဌသမုပ္ပါကိုမပြောတော့ဘူးတက္ကရာမီမျက်စိအလုပ်ကိုပိုင်အောင်လုပ်ကြတာမျက်စိအလုပ်ဆိုတာဘာတော့ခင်ဗျားတို့ဒီမျက်စိကမျက်စိဖွင့်လာပါမယ်လို့
တစ်စိတ်တောင်းတော့ကြတော့မျက်စိပွင့်လာနေတယ်မမြင်ဘူးဒီလိုမျက်စိမျိုးဖြစ်သလားပထမမျက်စိအလုပ်ကိုလက်ကြည့်ပြီးမျက်စိကမြင်တတ်တဲ့မျက်စိဖြစ်ပြီးဟုတ်ပြီဘာလို့မြင်တတ်တော့ပိုင်းပိုင်းနဲ့မြင်တတ်တဲ့မျက်စိဖြစ်ပြီးဥပဒမာယဘာလို့ပိုင်းပိုင်းနဲ့မြင်တတ်တော့ဘယ်သူမှမပြောဘဲနဲ့ကိုမြင်တတ်တဲ့မျက်စိဖြစ်ပြီးအပညာယအဲဒီလိုဖြင့်မျက်စိမြင်တတ်တဲ့မျက်စိဘယ်လိုနားလေတဲ့အခါအင်းပြောတယ်မမြင်ရတဲ့အဝိဇ္ဇာခေါ်တဲ့မမြင်သိဆိုတဲ့ဝန်ကုန်တန်ကြံပေါင်းကံမျက်စိနှိပ်ထားတဲ့လူတွေရဲ့အသိအတင်သာလူမလုံးဝမရှိဘူးဟင်းတော့လုံးဝမရှိဘူးဘာလို့လဲလုံးဝမရှိတော့ပုံတော့မမြင်ရဘဲနဲ့ဖတ်ထားတယ်ဒါလည်းကြွလို့ဘာလို့ဖတ်ပါတော့ဒီကမတွေ့အောင်ဖတ်ပါအဲ့ဒီမတွေ့အောင်ဖတ်ထားတဲ့ဖက်လုံးမလုံးကြီးကိုရာဂလို့ခေါ်တယ်။အဲ့ဒီရာဂဟာမျက်စိကမြင်တာနဲ့ပင်နေတဲ့လုံးဝမရှိတော့ဘူး။ဒါကိုယူရာဂနေတော့တာ။ဒါကဒီပိုင်းဒီကတရဝါကတော့ဒီကအဝတ်ဖြူကြီးဒီကမမြင်တော့တဲ့သိနေတဲ့အဝတ်ဖြူကြီးကိုပြီးသွားတဲ့လူကအမဲကြီးဖြစ်ပါရဲ့သားနဲ့သူ့ကိုယ်တိုင်ကတော့မမြင်ရလို့အမဲကိုအဖြူလို့ဖတ်ထားတာကိုအဲ့ဒါရာဂရာဂအဲဒီရာဂကိုမျက်စိမြင်တဲ့နေ့သူကြည့်လိုက်တဲ့အခါပျောက်သွား။ဒါကိုယူရာဂနေရောတော့ပြောချက်သွားတာမဟုတ်ဘူး။ဒါတို့ကျတော့မှချက်ပြဘာမှမရှိဘူး။ဒီမှာလောဘလည်းချက်ပြမရှိဘူး။ဘာမလို့ဒီမှာလောဘလည်းမရှိဘူး၊ဒေါသလည်းမရှိဘူး၊မောဟလည်းမရှိဘူး၊မာနလည်းမရှိဘူး၊အိတ်တာလည်းမရှိဘူး။ဘာမှမရှိဘူး။အဲဒီလောဘတို့ဒေါသတို့မောဟတို့ဘယ်သူကသင်ပေးတယ်ဆိုတော့အပြင်းနဲ့တင်ပေးတာ။အပြင်းကကားကြောကိုယ်တော်ကဘာမရှိဘူးကျေကြရမလို့တေကမှန်းလိုက်ပြီငါကိုယ်ထဲမှာလောဘဟာဘယ်နေရာနေတယ်လဲ။ရပင်းမှာလည်းမရှိဘူး၊မွေးနေမှာလည်းမရှိဘူး၊တုံးနဲ့ပါတုံးနဲ့၃ပါတော့ကုဋ္ဌာကတွေထဲမှာကုဋ္ဌာကဆိုအစုအဝေးအဲဒီအစုအဝေးတွေမှာရှောက်ရှာရင်လောဘလည်းမတွေ့ဘူး၊ဒေါသလည်းမတွေ့ဘူး၊မောဟဘာမှမတွေ့ဘူး။အဲဒါနဲ့လောဘဒေါသမောဟတွေဘယ်ကလာတော့ဒါကမဟာလူသားတထာရတကကိုယ်ကဝိဇိကိတ်တော်အပြင်းကလာတယ်ကွယ်အဲအပြင်းဟာတော့ဘာလို့လဲကိုယ်ကမမြင်ရတဲ့အခင်လုံးကြီးအပြင်းဝင်မမြင်ရတဲ့အခင်လုံးနဲ့ပြန်ဝင်လာတဲ့တခါလေအဲ့ဒီမှာသူဒီမှာပါလာတဲ့လောဘအယောင်ကဒီလာဟတ်တာလောဘအယောင်မောဟအယောင်မာနအယောင်အိတ်တာအယောင်မစ္စည်းအယောင်အာလုံးအယောင်များခဏလေးကြည့်လို့လာကူးတာဒါကြောင့်မဟာလူသားကမင်းတို့မျက်စိနဲ့မမြင်ရတာဘာမှမလုပ်နဲ့ကွယ်။အဲဒီမျက်စိနဲ့မမြင်ရတဲ့အလုပ်ကိုသင်္ခါရခေါ်တယ်။ဒါကိုပဋိစ္စသမုပ္ပါခေါ်တယ်။ပဋိစ္စသမုပ္ပါဆိုတာအပြင်မှာရှိနေသောမျက်စိနဲ့မမြင်ရတဲ့ဒီပါရုံနဲ့ဘယ်လိုဘယ်လိုဆုံးပဲထင်တော့ခဏလေးကလေးမျက်စိကဟောတာရှိတာမြင်နေ။ဘာမှမဟုတ်ဘူး။ဘာမှဒီပါရုံနဲ့မဟုတ်ဘူး။ဘာမှမဟုတ်ဘူး။မျက်စိကရှိတာကိုမြင်တာ။ဒီပေါင်းစားအရှင်းမျက်စိကဒီဟာကိုမြတ်တောင်းနေတာအခင်းရဲ့ဘာရဲ့ညာရဲ့မဟုတ်ဘူးဒီမှာဥတွန်းလေးကိုမြင်နေဥတွန်းလေးအခင်းကိုမြင်တာမဟုတ်ဘူးဥတွန်းလေးကိုယ်တိုင်ရှိနေတဲ့လူကောင်လူသားကြီးကိုမြင်တာအဲ့ဒါကိုမျက်စိကဒီပါရင်မြင်နေဒီပါမြင်နေဆိုတော့စက်ကုံစားတပိတ်စားဟောမျက်စိရှိလို့ဝေပေစာဥပ္ပစရီဥတွန်းလေးပြောက်သွားပြီးရူပဖြစ်လာအဲ့ဒီရူပကဗမာလိုပြန်ပြောတော့အရှင်းခေါ်လိုက်အရှင်းဆိုတာလုတ်သက်ပဲဒါကကဘာမှမရှိဘူးလူကတော့ကြဥမာကိုသားကိုမြင်လိုက်သားလို့မြင်လိုက်တယ်သမီးသမီးလို့မြင်လိုက်တယ်မိလို့မြင်လိုက်တယ်ညီမညီမလို့မြင်လိုက်တယ်အမလို့မြင်လိုက်တယ်အတော်လို့မြင်လိုက်တယ်ဒါအရှင်းတွေတခုမှမဟုတ်ဘူးသူကဘာမှရှိနေတာလူအနေနဲ့ရှိနေတာအရှင်းတွေလည်းရှိနေမှာမဟုတ်ဘူးအရှင်းဆိုတာကလူပြောက်သွားပြီးတော့တောင်းတောက်တဲ့အရှင်းတွေပေါ်လာအပြင်းကလေးမိကလေးကြောင်ကလေးကြားကလေးဘာလဲပြီးတော့ကဘာမှမျက်စိကအရှင်းကိုမြင်သလားလို့ဆိုတော့မဟုတ်ဘူးအဲ့ဒီအရှင်းကိုမြင်တဲ့မျက်စိကိုညာနာမျက်စိခေါ်တယ်အရှင်းကိုမြင်တဲ့မျက်စိကိုညာနာမျက်စိခေါ်တယ်အရှင်းကိုမြင်တဲ့မျက်စိကိုအာရဏမျက်စိခေါ်တယ်မျက်စိနှလုံးအာရဏမျက်စိဆိုတာမြင်ရပေါ်နဲ့ကျေနပ်လို့လက်ခံတဲ့မျက်စိကိုအာရဏမျက်စိခေါ်တယ်အာရဏမျက်စိဒါကပဋိစ္စသမုပ္ပါဒ်ဟောပနာကြတော့နာမရူပပစ္စယသလာရတဲ့နာလို့ခေါ်ပါတယ်နာမရူပပစ္စယ
ဒီနာရမဘူးဒီမှာနာလည်းမရှိဘူးယုံလည်းမရှိဘူးယုံလည်းမရှိဘူးနာလည်းမရှိဘူးခန္ဓာ၅ပါးလည်းမရှိဘူးမေတ္တာခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတော့ခန္ဓာ၅ပါးဒီမှာလုံးဝမရှိဘူးမယုံတော့ကြည့်ပါလားမရှိနဲ့နာပေါင်းခိုင်းတာခန္ဓာဆိုတော့ပေါင်းတာပေါင်းတာဆိုတော့စိတ်ကောင်းစိတ်ကောင်းဆိုတာတစ်ခုတည်းမြေကိုကာရမှာဒေနသခြေပြားပြောင်း33ပါးတော့သင်္ခါအစ်စ်အင်္ဂါတွေကမင်းနဲ့မင်းနဲ့ပေါင်းရမှာမင်းနဲ့မင်းနဲ့ပေါင်းရမှာလို့ဘယ်တော့မှပေါင်းမရဘူးအဲ့လိုပေါင်းမရတဲ့အတွက်မျက်စိနဲ့နားနှာခေါင်းကြားဗစ္စလက်ခြေကိုယ်ကာယဘယ်လိုမှပေါင်းမရတဲ့အတွက်ကြောင့်ဒီမှာခန္ဓာမရှိဘူးခန္ဓာမရှိဘူးဒါကြောင့်ဒီနာကိုပြောနေတာခန္ဓာလို့ကြားရင်လက်ကမကြောက်တဲ့အဲ့ဒီနာထားတဲ့ခန္ဓာမရှိဘူးခန္ဓာဆိုတာဘာလို့တာဘာမှမလုပ်ဘူးခန္ဓာအဲ့ဒီခန္ဓာဆိုတာစိတ်တို့ဖျားတာစိတ်တို့ဘာလာပြောတာမဟုတ်ဘူးဘိုးဘောကဟိုဓမ္မတွေကိုယ်ပေါ်တယ်သင်္ကားတွေကိုယ်ပေါ်တယ်ဟိုဟိတ်ယူတွေကိုယ်ပေါ်တယ်ဓမ္မဘုရားကပြောတာဘာလို့ပြောရလဲဘုရားဓမ္မတွေကိုယ်ပေါ်တယ်ကိုယ်ကာယဘုရားသူကသူခံနေတာဘာသာသခံနေလို့ဘုရားရုပ်ကိုယ်ကခံနေတာဒီလိုလေးတော့အဲ့ဒီရုပ်ကိုယ်ဝိညာဉ်လေးထည့်လိုက်တာဟုတ်သူခံနေတယ်ဆိုပြီးသူကလိုကန်နေတာဓမ္မတွေကျတော့ကိုယ်ကာယကသူခံနေတာမှမဟုတ်ပဲမိဘနှစ်ပါးကပေါင်းစပ်လို့ဖြစ်လာ။မိဘနှစ်ပါးကပေါင်းစပ်လို့ဖြစ်လာရင်လူဆိုတဲ့အမေနဲ့လူဆိုတဲ့အဖေကပေါင်းလို့ကလူရဲ့နားကျင်တဲ့တူအကုန်မျက်စိအတွေ့အကြုံနဲ့နားအတွေ့အကြုံနှာခေါင်းအတွေ့အကြုံရှာအတွေ့အကြုံပုဒ်အတွေ့အကြုံလက်အတွေ့အကြုံကိုယ်အတွေ့အကြုံဘယ်လိုမှပြောင်းပေးရအောင်။ပြောင်းပေးအောင်။အမေဘဝနဲ့ပါကိုးလာတဲ့24ရက်တည်းအပြန်ထွက်လာတော့ကအမေကလည်းဒီကအရှင်တဲ့နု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 လို့ဘောသာသာသာပြေဆိုတမိပါပြေဆိုဒီမှာလာပြန်ထွက်လာတဲ့ကိုအမေကနှုတ်တိုက်လိုက်တဲ့ပုံနဲ့လက်ဆက်လို့ဆိုတာဒါဘယ်လိုမှသိရတာမဟုတ်ဘာဝညာမှမဟုတ်ဘူးသူ့ပက်ဆက်နဲ့ကြာနဲ့အမေရဲ့ဒီကာယမှာရှိတာနဲ့သူကတွေ့လိုက်တဲ့ပုံနဲ့ကဲဒါမှဘာလို့ရမယ်လို့အဲ့ဒီကသူကနားလေတာဒါကလူမနမတေအမေကလက်လာမှုရှိတယ်နမနအမြဲတမ်းအမိကိုပြင်းနမသောအမြဲတမ်းနားလည်မှုရှိနေနမလေးမိမိကိုယ်ကာယကိုမိအမြဲတမ်းဆောင်တိုင်းနမငါအဲ့ဒီကိုယ်ကာယဘယ်လိုမှခိုးလို့မရမနဲ့ပေါက်ဆက်တဲ့ဉာဏ်မှုရှိနမချောင်းလူဟာအမှုဝန်တော်ကလူရဲ့အတ္တပညာဟူတဲ့ရုပ်ကုန်တက်လာနမခွန်လေးဒါကြောင့်မို့လို့လူဟာလူသက်သာအမျိုးရှိသက်သာ now သမာဓိဆိုတာလူကိုကုသိုလ်ရတဲ့အပေါ်တင်လိုက်ကျင်လိုက်အကုသိုလ်ကတော့အောက်ချလိုက်ချလိုက်ဘယ်တော့မှမသွားဘဲနဲ့လူအဖြစ်နဲ့ရပ်တည်နေတဲ့နဲ့တတ်တူရှိတယ်ဘောရှိတယ်ဒါဘောရှိတယ်သမာဓိရှိအဲဒါကြောင့်လူမှာအယူချင်းဆယ်မျိုးရှိအဲဒီအယူချင်းဆယ်မျိုးရှိတဲ့လူမှာအဝိဇ္ဇာပစ္စယသံဃာရာခေါ်တဲ့ပဋိစ္စသမုပ္ပါလှုပ်လို့မရဘူး။ဘုရားကအဝိဇ္ဇာယဒေဝအတေသဟောဘယ်တော့မှဒီဒီသိတာနဲ့မလို့မိနာကိုယ်ကအမြတ်တူဖြစ်တဲ့ကြောင့်သိတာဒီမဝါမရှိ။သိတဲ့ဆိုတာမျက်စိကမမြင်ဘဲနဲ့သိတဲ့အသိ။လက်ကမတွေ့ဘဲနဲ့သိတဲ့အသိ။မျက်စိလက်ကမဟုတ်တော့အသိဒီမှာဘယ်တော့မှမရှိဘူး။ဒီအစီအမျက်တွေ့ရင်လည်းပြရမယ်လက်တွေ့ရင်လည်းပြရအဲ့ဒီနှမျိုးနှမျိုးမှသာဒီနှမျိုးရဲ့အတုအထိကိုအသိလို့ခေါ်တယ်ဒီမှာမျက်စိမမြင်မဲနဲ့ဘယ်တော့မှမကြည့်ဘူးအများလက်ကမျက်စိကမြင်လာပြီလက်ကလုံးလုံးမရဘဲနဲ့ဘယ်တော့မှဒီအသိလက်မခံဘူးမျက်တွေ့လက်တွေ့ကိုသိတတ်တာလူတစ်ယောက်ပဲကျန်တဲ့ဘဝကြီးမျက်တွေ့လက်တွေ့ကိုမသိတတ်ဘူးဟိုတရိစ္ဆာန်ဆိုတာမပြောနိုင်ဘူးသစ္စာကဘာမှမပုံမရရပုံရအဲ့ဒါကြောင့်လူရဲ့တတိယသမုပ္ပါလေမှုမှာတထာဂတခေါ်တဲ့မဟာလူသားကြီးကဒီလက်ရှိရနေတဲ့လူသားမှာအဝိဇ္ဇပစ္စသင်္ခါရကစဟောနောက်ပိုင်းဒုက္ခကန္တကသမုဒယဟောတိဖြစ်အောင်ဒီမှာဘာမှမရှိဒါတရားလေးလုတ်လာကြတယ်ဟေးဒီတန်းဆိုပါလို့ခရေခရိယံကမိုးပေါ်မှာသူတို့ကဘော့ဆိုရမကြခြင်း
convention, see the little Sura, Messina, Mania Bennett, Jimmy. Hello, I think I am. You don't know what I'm saying. Buddha Vadama, Messina, Mania, no one will be. May you know, Kajama, and Messina, and then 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 Messina, and Islam Balarama Nyajide, Jain Balarama Nyajide, Oh, Roma, Paya Tabla, so that Pekti Payarama Nyaji, Nyaji, you know, every address was Yoga, Avila Bisha Sankara, Nakara Bisha Vinyana, Vinyana Bisha Namaru, Nama, Koba, Dama Paya, God to the Paya, Allah Koba to the Paya, Jain of Koba, Arhat to the Paya, Eri payaro bodroa, manyan bane gota bocha bi, lekhanda. Lekhanda, lekhanda, lekhanda bada ba, dilo manyan bane lekhanda boku. Niya ma lekhanda. Suja ma bo, dekhi ra daku, yugwa ra daku, tache na, bisi chaya nase le, bisi chaya nase le, kriyam payam bogen. Eri runga, lom dole na, mero maya ga, lekhanda ra ta sure. Lizale dia, Woody. Now, Nasakuni, Tore Kabwa, Toreva, Piama, Mahali Gavi, the Tavadadura, Pila, Lenita Galia. They are from Limovia. So, what do you want to do? The same as Vidadia, Vigavama, do what they do, Vidari, a book, a joke to the book, where you got Pisa Bude, Sura Budo, but no one in them. Okay, and where? Oh, how do they go at Jamaha? Punja Dama saying a Burma Jarama. Caramialame, then I live in it, Jamaha. He got not go see your Brinapet. Kabadima, yes, then I live at Hanu Brazil Woolen. Look at that. You don't have the movie. Not the cool. This move for ya. This is the Jamaha. I swear I chop sound, look at chop pet. Sing down there, what do you look at? Hello, hello, Mania, Messi, Messi, Hokari, Burma, Mayuna, Bodavala, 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 The Buddha Vadama, Yoda. I was a Pesias on it. I was a Pesias, think I answered a fire. Oh, come on, you do think that. Hey, that. Are you done, Moha? Eddie, the Canada for my Moha, the body of my machine. Moha should have like people for your brain about to be there, not why. I live on four, I like Yama, four, you have. Live at it, that's all. Moha, live, I live, Yanni. तेरे भैया लोग बता बाबा में बाबू मोहाले में जीवू दोला ले बाबा में बियाबू तू इधर आप तकुरे ले ये तो उन्हें मम्मी ने अपनी गाया लोग को वहाँ ना कोरा नहीं करे चलो तू ना वो मांडर फिर अपने जब नहीं बाज रहा अच्छा है अच्छे उसका कार्य करा मोहबी सी जाना कु लोग जामुन जो Live here, Jagama, Hobbida. Hello, Hodado. Oma, okay, we've done that to the Pungala. Little Payao, one minute. Sing Gorama. Lupi, you've got another puzzle, Gumbele Nalade. Hang an aladado, Mada Pitika, Sambo. A Mala Gandere, Liba Nabara Pila, I don't know an alade. Ah, more good, the Maria Pita. I do. Lua Lule, Lule Lugara, Mule, Lugila, Rama, Dindiam, Lugu, Kazra, da Babida. Mata Guda, Sime, Pinata, Guda, Akunta, Mayu. Tamayu, Rama Pujam, Hu, Tapu, Lima, Vula Pujam, Hu, Bama Pujam, Hu. Not yet, Bawajan called it, Bawajan called it. A piano hard in a Ponsa Luga, Luga Bazidaro, Mita, Mike, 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 Mike,
မောဟကြီးကြကြီးဖြစ်လာလူသားကြီးတာနေလို့တော့ဘာမှမဖြစ်ဘူးစိတ်သာကြဒါကျလို့ရောပြောနေဘာလို့ဒီရောပြောတော့ဆိုအမကံပြောတယ်အင်္ဂလိပ်ကလည်းပြောကြတယ် men to men men to men ဆိုတာဘယ်လိုလူပြောင်းလာလို့ပါကွာလူပြောင်းလို့ရင်လူတွေပြန်มาပဲတဲ့ဒါကိုရှင်းလို့ဘာလို့လူပြောင်းလာလို့ကလူစရာဘာပြောရမလဲလူစရာမျက်စုကိုနာနာသုံးချတာမျက်စုကိုနာနာသုံးချတာရယ်ကိုစုတ်ခိုင်းနေတာခဏလူတော့မှတိုင်းနေတယ်မျက်စိကဘာမြင်လို့လူမြင်တာဒီလိုထားတဲ့ဘုန်းနဲ့ဘာခံနေမျက်စိမြင်တာကမျက်စိကလူပဲမြင်တယ်အားလုံးလူပဲယောက်ျားမမြင်မိန်းမလည်းမမြင်ဘူးသူပဲမြင်တယ်အဲ့ဒီတော့တပြေးမြင်ရတဲ့မျက်စိကိုပါဠိလိုသတ္တဒိဋ္ဌိခေါ်တယ်သန္တရာဆိုတာတပြေးမြင်တပြေးမြင်ဆိုတာလူကြီးပဲဒိဋ္ဌိဆိုတာမြင်တာအဲ့ဒီလိုမျက်စိကတပြေးမြင်တတ်တဲ့မျက်စိကိုအဲ့ဒါသတ္တဒိဋ္ဌိတတ်တဲ့ကဆက်မှားလို့ဓမ္မလေးတော်မလို့နဲ့မဟုတ်ဘူးသတ္တဆိုတာတပြေးမြင်တပြေးမြင်ဆိုတာသာဟာလည်းလူပဲတမီးရလည်းလူပဲအဖေရလည်းလူပဲအမေရလည်းလူပဲအဲ့ဒီလူလို့တပြေးမြင်ပြီးဓမ္မသူ့အရှင်နဲ့သူ့အရှင်နဲ့ထားတတ်ထားပြီးတော့မြင်တတ်တဲ့မျက်စိကိုအဲ့ဒါသတ္တဒိဋ္ဌိမျက်စိပေါ့တပြေးမြင်ဟဲ့လူတွေမှမရှိဘူးခင်ဗျသွားကြည့်အိန္ဒိယကိုဒီလိုအိမ်မျိုးဆိုရင်ခုနကဟိုအမေကြီးပြက်ပြတယ်လူခင်မားတော့နေတဲ့အိမ်သူ့ရောမိဘတော်ကထမင်းချက်တဲ့လူထမင်းစားရပထမဦးဆုံးအဖေကြီးရအဖေပြီးအမေပြီးအကိုကြီးအကိုကြီးပြီးအကိုလေးအကိုလေးပြီးအမကြီးဟာပြည့်ရအဲ့ဒါကြောင့်အိန္ဒိယမှာရောက်ခမအိမ်ကိုချိုးမပြရကိုတက်ကြောက်ပြည့်ရအဲ့ဒါနောက်ဆုံးမှစားလဲပြည့်ရညှို့ဒီလိုပြီးတော့မိဘတော်တကဘာလင်္ကာလေးနဲ့ကြံပြီးဓမ္မချက်ဖို့တကထရေချိုးပြီးတော့ဒကောင်လာပြောမယ်သူအဲ့ရတာအချိန်ကြီးဘလောက်ကမှန်းဒါတော့ဘာဖြစ်လို့ကိုယ်ကတပြေးညီမမြင်တာဘူးအဖေကလည်းလူပဲအမေကလည်းလူပဲသားလည်းလူပဲသမီးလည်းလူပဲငါဘုရားလည်းလူပဲဒါပြမဲ့လို့အဖေကအဖေနေရအမေကအမေနေရသားကသားနေရသမီးကသမီးနေရဆိုလိုတာကအဖေအတဘဘသာဟာဘယ်တော့မှအဖေမဖြစ်ဘူး။ဒါကိုဆိုတာသာနေရဆိုနေရဆိုတာသာဟာအဖေဘယ်တော့မှမဖြစ်ဘူး။အဖေကသာဘယ်တော့မှမဖြစ်ဘူး။ဒါကိုမြင်တတ်တယ်။ဒီသမီးဟာအမေဘယ်တော့မှမဖြစ်ဘူး။အမေကသမီးဘယ်တော့မှမဖြစ်ဘူး။ဒီလိုမြင်တတ်တယ်။ဒါကိုနေရခေါ်တယ်။နေရဆိုတာဘယ်လိုအပေါ်ကနေရမလဲ။ဘယ်လိုအောက်ကဒါကိုဆိုတာမဟုတ်ဘူး။ကျမတို့ကတော့ဘုဒ္ဓဘာသာဘယ်တော့ကြားကြလဲဆိုရင်အမဂါရဝသနိဝံတောသတောင်ပြောမြောက်ပြောနေအဲ့ဒါပြက်လက်လမ်းတာဂါရဝသသယူသေးရဘာလို့ဒီကောင်ဘုနာအဖေကြီးသားမဖြစ်သားဒီအဖေမဖြစ်ဒီလိုယူသေးတာဘုံမှာရှိတော့ဒါအဲ့ဒီလိုမြင်တတ်တဲ့မျက်စိကိုဘာခေါ်တော့ဘုရားကဝိဇ္ဇာမျက်စိဝိဇ္ဇာဝိဇ္ဇာအဲ့ဒီဝိဇ္ဇာဆိုတဲ့မျက်စိကိုရှိတာအကတ္တနဲ့ကမ်းသွားတာဒါနဲ့တက္ကရာပေါ်တယ်။ဒါကအရင်အကြီးမှရန်ခုနကလအဖေကင်စားရတယ်။ကိုယ်ကဟင်းလာတဲ့တကွက်တည်းမဟုတ်ဘူးတကွက်ပြီးတကွက်လာ။ဘာကြောင့်ချမ်းလဲကိုလိုအမျိုးဆိုရင်ပြီးရင်းကွက်90လောက်ဆိုရင်တကွက်ပြီးတကွက်ပို့နေရ။အကောင်လုံးပုံပြီးတော့စားရကောင်နေမဟုတ်ဘူးကောင်မင်းကဒီလိုစင်ကန်လား။ဒါအမေရတဲ့ဒီလိုသေးရပြက်ပြက်လေးလေးလေးတက္ကရာအဖေစားပြီးတာအမေကကျန်တာမစားဘူး။အဲနည်းနည်းကြာကြာနည်းနည်းကြာကြာနည်းနည်းကျန်ကွန်90လာကျိုးရတယ်ပြီးရောနောက်အမေ90နောက်အသား90တောက်တော့အဲ့ဒါကိုဘုရားကပြောခဲ့တာဟဲ့အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာမမြင်သေးနဲ့အကံအသိကသင်္ခါရကြည့်ပါလားလုပ်ရတယ်မောဒါဒါအဲ့ဒါကိုအရန်လို့ခေါ်တာပုံများပြီးအပုံများမနဲ့မထိုင်ဘူးမထိုင်ဘူးဒါကိုအရန်လို့ခေါ်တာကျုပ်တို့ဘုရားဘာသာလဲဘယ်တော့မလို့ဘုသူ့လည်းကတဝိုင်းနေစားနာမအရင်စားမယ်သူကမရှိဘူးဒါကြောင့်ဘုဒ္ဓဘာသာတန်းကြည့်မှာနှက်ပြေတာလည်းမရှိဘူးဘာဖြစ်လို့မှမရှိဘူးကိုရုကာရပြေတာတခုမှမရှိဘူးအနေနဲ့လို့ကောင်းတဲ့တန်းကြည့်အခုကနည်းနည်းတက်တက်တက်ကြက်တက်သွားတော့အစင်ကြက်တက်ပါဘူးခဏပါခဏဆိုတာကဒီလိုကအကြောင်းပြောတဲ့ခုကနည်းနည်းခံရတယ်နာသိကအဲ့ဒါပရိစ္ဆေဘုပ္ပပရိစ္ဆေပရိဒီမှာအကြောင်းလည်းမရှိဘူးကျိုးလည်းမရှိဘူးဒီမှာဥက္ကဏ္ဍကသားတို့တမိတို့မျိုးတာလေအကြောင်းပြောမဟုတ်ဘူးအမမိမနှစ်ပါးချင်းတို့သားသမီးမျိုးတာဒါအကြောင်းရကျိုးရဘာမှမလုပ်ဘူးလုံးအဘဒ
want to do what you want, I don't do with you. Payana, but you're ready. You don't want to help Babua. They don't help the Tarato Aha. You don't want to do it. They do this from what I've got. They think a young girl, but Saza, they are killing the other one. Minu wa bani ama tu ajang ji da mutu wa ba da minu minu hai duwa to hai dei ji da ko bo ko wa le di dai me ko ko la bo ba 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 islam ba da wani wa le ajang me nwa le ba di da wa bo phaya jang phaya jang phaya jang phaya khan le lut de eh ai yo chao lut da tu ma yan ji yo ji da da ajang ji le ai da jang ko ko ma tu tu buddha ba da ko de lu da ma A young lemishi, a jew lemishi. You know, but if I got home, look sham on the Kugu Yang, go there like that. Go there. Edo, Edo, go there, I don't do it. He, a Tabo, Mindate, Messi, Shide, Duma, Yana, Avoya, Pesia, Tenkara, Tankara, Pesia, Wunyana, Wunyana, Pesia, Namarubang, Namarubasura, Namara, Shida, Yubana, Namba. Huma. โอ้บ่ธรรมบ่ยาธรรมสุเลนางน่ะชื่อกะนอกมายุคนี้นอกมาเอ้ยนางเนี่ยยุคว่ะแต่ชื่อแต่นางแต่ชื่อแต่ยุคแล้วก็บ่รู้ทีนั้นเมียชื่อกะมันเนี่ยบ่เนี่ยอติเนี่ยเจนน่ะไอ้กูเปียถ้าเจ้าตื้อจามันสายเสียอีเปียกว่าตื้อเปียโกรมายุคละเดคามาตื้อซะละเพิ่นนี่เด้เพิ่นดูดิ ခရိယာနေသစ္စာဘာသာတွေဂျင်းဘာသာတွေကိုယ်ပေါ်ကြတယ်ခရိယာလို့အထင်စိတ်ကူးဖရာလာလို့သူလက်လိုက်လာအဲ့ဒီလက်လာတဲ့ခါကြတော့စိတ်ကူးဖရာမဟုတ်ဘောရမအဖေကလည်းကြာကြနာနာအမေကလည်းကြာကြနာနာတိုင်းကြီးကလည်းကြာကြနာနာသူကိုယ်တိုင်ပန်းနဲ့မယားနဲ့နေပြီးတော့မှကဘာလူပါတရားလုံးအတွက်လွတ်လပ်သွားရဘူး ตั้วถั่วตัวได้สุดาอูตีนเนี่ยขาจ้ะรอโกรมะเนี่ยสวนพะยังเป็นกูพะยาได้ไม่ปานกูดาวะลุเอดีอ่ะตีมะชื่อแต่นอกป้ายมาเอดีอ่ะก็ยมุนะจัตติมีพี่รอชื่อชุฏาเนี่ยโกรมะตาเปียกันนี่ทุกข์ประกัดก็ถอดตาดิเน้อตัวนี้ไอ้ตัวยมุนะนี่อยู่ในญาณน่ะเดชุเดตาวตุ จำมาจำมาแต่ตัวก็รู้อนัตตามีอ่ะตัวเครียดเครียดอะไรดีตัวก็โกรธมากบ้ามากเนี่ยกบ้ามากโกรธมากบ่มีเด้อพญาผู้ใดตัวสู้มาไม่ได้อยู่อยู่ได้ได้ครับเนี่ยไอ้เราจังกระนี้กบ้าจี้มาอาลุกบ้าบ่มาชื่อได้นักงานเนี่ยผู้ใดอยู่ที่นี่มาไม่รู้บ่จำมาก็จำมาตาไปแล้วไม่รู้บ่ ခရိယံသာဘုရားမလုံလောက်ပါဘူးအစ္စလာမ်သာဘုရားမလုံလောက်ပါဘူးဂျင်းလူလည်းမလုံလောက်ပါဘူးခေဖရာ၆ခုနဲ့ဆိုတာတော့ပြန်လိုက်တော့ဂေါရမသာပေတခုတာလုံလောက်တယ်လို့ထုတ်ပြီးတော့ကြက်တယ်နန္ဒာကိုသူတို့ဝေပါမိရေးနေကြအများကြီးစာရေးချင်တယ်သူတို့ဗမာပြည်ကဒီတိုင်းနေကြအဲ့ဒါဘုကနာတို့စမ်းလို့ဒီပြိဿနဘောပါကိုပြောတာပြိဿနဘောပါကလည်းအဲအဲအဲဟိုဟို นับเวลาบัวบาลักเลบาลบ่ฮู้บ่ตําบ่ฮู้คุกคุกจะตึกเล็กขึ้นน่ะว่าอุปนเนี่ยอุปนเนี่ยเจอเนี่ยปัญญาสิยาตาตาลงนี่นะตาบ่ฮู้ยุคนั้นส่วนไอ้อวิชชาปิสาติงการะเฮ้ยตีนี้แล้วตะมีตะมีโหลบ่มามาบ่บ่ยุคนั้นมามูดาบ่ปะกูอ่ะมูดาตะมีโหลมูดาล่ะไอ้ตะมีอ่ะสิเดะแต่ว่าบ่ปู่ปู่สิโหลตะระวาสิอ่ะ ดรวาดรวาณะปุคคุวะตะโซนะนาชิโลตุชิยะดะตะโซนะมัยมะชิโลยะยะชิยะดะตะโซนะกะบะตันตะคนปุคคุวะบาโลปุคคุสระปะมาโลปะเจยินสาตะวัตตะนิบัตติหาโกปุคคุโลขอเดดรวาสุระมะสาตะโมวัตตะมะนิบัตติหาโกดรวาขอเดเอ้อดะโซนะสุระชิโลตุสุระปอ ที่ตัวนี้สุดแล้วงาสุดแล้วชิโนยังนี้สุดแล้วตัวพอละแต่ตัวไม่ใช่มีเงาบูดาตัวเองใช่ไหม
မိမရှိလို့ယောက်ျားပေါ်လာတယ်။ဒါကြောင့်ဖယားကမဖို့နိဗ္ဗာန်လို့ခေါ်ကုန်တယ်။ခင်ဗျားတို့ခုခေတ်ကြတော့မဖို့နိဗ္ဗာန်လို့ခေါ်တယ်ခက်ဘူးလား။အဲ့ဒါကြောင့်စဉ်းစားဖို့ပြောတာတန်တားမစဉ်းစားတော့ပြောတာဘူး။မကဘာမှမရှိလို့ခေါ်ရှိနေ။မနဲ့ခေါ်ရှိလို့နိဗ္ဗာန်ခေါ်တဲ့လွတ်လပ်ရေးရတယ်။မနဲ့ဖို့မရှိရင်ဖို့ဒီတတ်တဲ့နေတော့ဘာမှမဖြစ်ဘူး။မာဒီတတ်တဲ့လေကဘာမှမဖြစ်ဘူးဘယ်လိုမဖြစ်ဘူးကဘာရဲ့လိုအပ်မှုတွေမရဘူးမရရဲ့ဉာဏ်ရမှုမရှိဘူးမနဲ့ဖုံနဲ့ရှင်းလို့ကဘာကြီးရဲ့လိုအပ်မှုတွေအကုန်ရတယ်အကုန်ရတာမှုတွေရလာတယ်ဝတ်မှုတွေရလာတယ်နေမှုတွေရလာတယ်ဒီလိုပြတာဝန်ရှိတဲ့အလုပ်တွေလုပ်လာတယ်ကဘာမှလူတွေတွေ့လာတယ်သားရဲ့သမီးတွေတွေ့လာတယ်အဲ့ဒါဒါကိုနိမန္နခေါ်တာနိမန္နဆိုဘာမှမိုးပေါ်တဲ့နေရာမလုပ်ဘူးလို့တော့ခုနအဲ့ဒီတိုင်းမျိုးကြီးကပြောင်းပြန်တက်လာရင်အာပြီပြီနှိပ်ပါရပြီနှိပ်ပါနှိပ်ပါရတာမဟုတ်ဘူးနှိပ်ပါနှိပ်ပါရှိတယ်ဒီနေ့ဒီမျိုးဆိုရင်နှိပ်ပါတကယ်ရှိတယ်ဒါကြောင့်ဒီလိုကျော်လာနေတာရှိအာလုံးခိတ်သူကိုမြဒီလိုနေတတ်တဲ့အိမ်မျိုးမှာအဲ့ဒါနှိပ်ပါနာရသံဝတ္တိအဝိဇ္ဇာပစ္စသင်္ခါရဆိုတာနဲ့ဘယ်ဘက်မှကတ်လို့မရဘူးအဝိဇ္ဇာကတွေးဝါအတေတာဝိလာကနိရောဓောဩသင်္ခါရနိရောဓာဩအလားလို့ဒီပါမီအလားလို့မရှိရဲ့ဝိညာဏနိရောဓာဝိညာဏနိရောဓာဖြစ်တဲ့ဖြစ်ဖြစ်ဖြစ်ရဲ့နာမရူပနိရောဓာနာမရူပနိရောဓာနာမရူပတော့မရှိတော့နာမရူပမရှိရဲ့သလနာလည်းမရှိတော့သလနာမရှိရင်ဖတ်တာလည်းမရှိတော့ဘာသာဥသာမျက်စိပြောင်းပွင့်မျက်စိအားနဲ့ပြောင်းပွင့်တာရဲ့မမြင်တာဖတ်တာဆိုလားမျက်စိပြောင်းပြောင်းလို့လားတော့မသာသားလို့မင်းကကောင်းမလားမိန်းမင်းကကောင်းမလားဘာလဲအဲ့ဒါအကောင်းမလားမလားဆိုတာလည်းမဆုံးဖြတ်နိုင်တယ်လည်းအဲ့ဒါမမြင်တော့ဘူးအဲ့ဒါဖတ်တာကွအဲ့ဖတ်တာမရှိရင်ဝေဒနာမရှိဝေဒနာဆိုတာခံစားရမဟုတ်ဘူးဝေဒနာကနိုင်ကျင်တာတစ်ခုနဲ့တစ်ခုနိုင်ကျင်တာနိုင်ကျင်တာဒီမှာကိုယ်ကိုမျက်မှောင်အရှိတာမဟုတ်ပါဘူးဟိုရောက်တဲ့အခါကျဗမာပြည်နဲ့အရှိတာမရှိဘယ်လိုရပါလိမ့်မလဲသံဃာဘယ်လိုကြွားလဲနေမှုကဘယ်နဲ့ကြွားလဲအပါညာအဲ့လိုနှိုက်ရှင်နဲ့နှိုက်ရှင်ပြီးနားလဲတာကိုအဲ့ဒါဝိညာဉ်ခေါ်တယ်ဝိညာဉ်ကဝိညာဉ်ဆိုဒီခံစားရမဟုတ်ဘူးဒီမှာခံစားကြရဘာမှမရှိဘူးယောဂါဆိုတာအနာဖြစ်တာအနာဆိုတာတတ်တယ်ခဲတယ်ကျင်းတယ်နားတယ်ဒါကိုရောဂါခေါ်တယ်ရောဂါဆိုတာရုစတာရုစတာအပြောင်းဝင်လာအဲ့ဒီအပြင်းကဝင်လာတဲ့အပူဝင်လာတဲ့အေးဝင်လာတဲ့ဘာဝင်လာအဲ့ဒီဝင်လာတာမျိုးမောက်ထုတ်ကိုရတာပေါ့တခါတည်းပြတော့ဘာလို့ရမလဲအပူဝင်မလာအောင်အေးဝင်မလာအောင်အဲ့ဒီနေရင်ရောက်ပါပြန်လာဝိညာဉ်ဆိုတာကနိုင်ကြမှုရှိမယ်နိုင်ကြမှုဆိုတာဥမာခေတ္တပါလို့ဒီကိစ္စကိုထွန်းစားတယ်ထွန်းစားရင်ဟိုဘာလို့ခြေရမတော့နိုင်ကျင်နေတိုင်းစောင့်ရရင်ဟန်လေတခါတရံမဆိုရင်မကြိုက်ဘူးဆိုပြီးအဲ့ဒါနေတိုင်းစောင့်ရရင်စပိုက်တယ်ပြီးတော့အဲ့ဒါဝိညာဉ်ခေါ်တယ်ဝိညာဉ်ဝိညာဉ်နိုင်ရင်နော်ဝိညာဉ်ရှိရင်တဏှာမရှိတဏှာဆိုတာဘာလို့တဏှာဆိုအဟံအစ်စ်မှုလူအမျက်စင်နောက်တဲ့ဇာတိတိဘောဇာတိတိဘောဆိုတာမျက်စိရှိမှရှိရင်မြင်ပြီးဟုတ်မြင်နေအာကာလီဘောအမှားတွေတိတိမျက်စိရှိမှရှိတဲ့အရာဝတ်ထုတ်ပြီးအတိတ်နာကပြစ္ဆောပန်ကလွတ်နေလို့ရှိနေတာအာကာလိကအာကာလိကဖြစ်တဲ့ကြောင့်ခင်ဗျားတို့တိတိမြင်တယ်လို့သူငါရကဘုလို့ခေါ်ပြနိုင်တယ်ဒါကိုအိမ်ပတ္တိကခေါ်တယ်အဲဒီအိမ်ပတ္တိကဖြစ်သောကြောင့်ဩပါဏိကခေါ်တယ်ဩပါဏိကဆိုတာဘယ်တော့မှလူအမဟောင်းဘူးဂမေဘုဒ္ဓဟုဂမေဘုဒ္ဓဟုဒီပြီးခဲ့တဲ့ဘုဒ္ဓဟုနဲ့နာမည်တူပေမဲ့လို့လမတူဘူးရက်မတူဘူးနှစ်မတူဘူးဘုဒ္ဓအတိတ်မဲ့ငါကြာပြည့်စစ်ဘဘကတပ်ကြာစစ်ဘယ်တော့မှလူမဟောင်းဘူးအဲ့ဒီမဟောင်းတဲ့တော့ကသူမှအနိစ္စဆိုတာလည်းမရှိဘူးဒုက္ခဆိုတာလည်းမရှိဘူးအနတ္တဆိုတာလည်းမရှိဘူးလူမှလုံပေါင်းရှိဘလောက်လူလောက်ပျော်ပြန်ကောင်းတာဤကဘာရောမိုးပေါ်မှာရောဘယ်မှမရှိဘူးဒါလည်းအမှန်အဲ့ဒါကြောင့်မဟာလူသားကဘာပြောလဲလို့ဟေးဒီမှာအဝိဇ္ဇာမရှိဘူးနော်အဝိဇ္ဇာတကယ်မရှိဘူးအမေမေးတော့မပါဘူးအဝိဇ္ဇာကအတ္တဝိရကနိရောဓအဲဒီဝိရကနိရောဓဖြစ်တဲ့အတွက်ကြောင့်သင်္ခါရလည်းမရှိတော့ဘူးသင်္ခါရနိရောဓဖြစ်သွားတယ်သင်္ခါရနိရောဓဖြစ်တဲ့အတွက်ကြောင့်ဝိညာဏနိရောဓဖြစ်သွားတယ်ဝိညာဏဆိုတာဘာလို့
ဟိုပို့ပြီးတမလုံးကောင်းစားမယ်ဆိုတာကိုသူကတော်တော်နဲ့မယုံဘူးမယုံဘူးတော်တော်များလာပြီးဘူးဘာလို့လူကဒါပို့ပြီးဘယ်တော့မှလူကပို့ပြီးတော့လူကမပြောင်းဘူးဘယ်တော့မှမပြောင်းဘူးတိရစ္ဆာန်ဘယ်တော့မှမပြောင်းဘူးဒါဖြစ်ပါသလိုဆုံးတောင်းဘယ်တော့မှမဖြစ်ဘူးဘယ်နဲ့ဘူးမှမဖြစ်ဘဲဒီလူကိုဘယ်နဲ့လို့ပြန်ဆောင်မင်းလဲလူတို့ရှင်းလက်ကိုစိတ်ဓာတ်ကြီးတော့အပေါ်မြတ်ပေါ်ဥစ္စာသူတို့ပါရမီဘလောက်ဖြစ်အောင်မှကျွန်တော်နောက်နှစ်တစ်ပိတ်တန်းတကရေတကရာနဲ့တိရစ္ဆာန်ညာရှင်းလက်ကိုဘုံရောက်ကိုမလွယ်ဘူးဒီကအဲ့ဒါတော့လူပစ္စာလေးပါးမှာတိခြေတော့မြည်ကြီးရတာလေလို့ခြေတော့မြည်ကြီးရတဲ့တော့ကြောင့်လက်ဟာအပေါ်ပြောင်းနိုင်ကိုင်းနိုင်တယ်တွဲနိုင်တယ်ဒါနှစ်နံပါတ်၃အဲ့ဒီလိုလက်အပေါ်ကိုဖြောင်းနိုင်တဲ့အတွက်ကြောင့်လူကဘုဒ္ဓလောက်သားမှာမစားဘဲနဲ့ကိုယ့်ဟာကိုယ်လောက်စားလို့ရလားနောက်နံပါတ်၄ကိုယ်ကိုအသက်အန္တရာယ်ကိုဘလောက်ကြီးတဲ့ဆင်ပြောင်းဝင်ဖြစ်နေကြလူဟာလက်အပေါ်မှာမြောက်သားလို့မျက်စိကမြင်တတ်တဲ့အတွက်ကြောင့်လက်တကုံနဲ့ဆင်ပြောင်းဝင်ပြက်လက်နံသွားမယ်ဘလောက်မိမိအသက်အန္တရာယ်ကာကွယ်နိုင်တယ်အဲ့လိုနဲ့လူပစ္စာလေးပါးဘောဖရားဟောဟောဟောပါပြီလားဒီတော့မြည်ကြီးရတဲ့လက်ပေါ်မြောက်သားတဲ့ကိုယ်ကမင်းပစ္စာစားနိုင်တယ်ကိုယ့်အသက်အန္တရာယ်ကိုကံပွင့်နိုင်တယ်အဲ့ဒီအမှန်လေးပါးလူမှာပါပြီလားဘာလို့ပါလို့လူပတ်လူအမေဝင်တော့ဝင်လို့ပါတာ။ဘာကြောင့်ပူကြဘူး။အကျဉ်းကကဘာကြီးကြီးရှိနေသေး။သူကလူကဘယ်တော့မှမပြဘူး။လူမပြရဲ့ကိုယ်လူမျိုးစရာဘယ်တော့မှမပြဘူး။ဒါနဲ့လူဖြစ်ဖို့ဘာမှမပူနဲ့။ခုလိုကြာရနာနာနဲ့ခေကာလဒေတာပုဂ္ဂလကာလဆိုတာအချိန်ကာလဒေတာဆိုတာအရပုဂ္ဂလဆိုတာပုဂ္ဂိုလ်အဲ့ဒီ၃ပါးမှာငါလည်းပဲတန်းစီအောင်မြင်နိုင်ဖို့တာဝန်လားလူကဝန်ရှိဘုရားကဘုရားကောင်ဘာမှပြုနေနဲ့သိနေပေါ့ဒါအမလေးဖြစ်နေရကဘိုးကြီးဖြစ်ရပါလို့ဆူတောက်ကြီးမဖြစ်ဘူးမဖြစ်ဘူးဘယ်နဲ့ရှင်းလက်မှာဘာလို့မှမသိတဲ့ကောင်ဘယ်လိုဖြစ်လဲဒီကောင်ကတူနေလို့ဖြစ်မယ်ဒါဘာလို့လဲခက်အားခက်လို့ခက်လို့ဒီလိုဘာမှပြတာပေါ့ဟောဖြစ်နေဘယ်နဲ့ဖြစ်ကြတာစမ်းပြမလို့ကမုတ်ကပန်ကတန်နေရောက်ပြီအဲ့ဒီတန်လေးကသူတို့တိုက်ကြည့်ကြတော့ပြောမယ်ဗမာလူမျိုးကဘယ်လိုနေကြတယ်ဘယ်လိုထိုင်ကြတယ်ဘယ်လိုစားကြတယ်ဆိုတော့သူများရဲ့ဗတိကွက်ထဲမှာမမျောဘူးအဲ့ဒါလူတောင်မှာလူတောင်အဲ့ဒါကမမြင်တာဘူးအဝိဇ္ဇာပုစ္ဆာသင်္ခါရခေါ်တယ်အဝိဇ္ဇာမမြင်ဘဲနဲ့အတိကသင်္ခါရနောက်ဘဝတော့မှာသင်္ခါရတော့မယ်ဘွာဆိုပြီးဘူးဘာလို့ဘာဖြစ်ကြကောင်ဘုတော်လိုင်းကောင်ကြီးတက်လာလို့ကားတယ်တော့ကတ္တစစ်တကိနဲ့ပြေးသွားဖြစ်နေတာမင်းရဲ့ကိုယ်ရည်ပတ်တဲ့တော့မျက်ပြတ်တတ်လို့တိုက်နားလည်းမကောင်းဘာလည်းမကောင်းအဲ့ဒါဒါတော့မလုပ်ဘူးဘယ်မို့တာတော့ဒီကောင်မပိုင်တဲ့ဟွန်းသိလို့ကလာစစ်တပမာတရားခိနာနာခေါင်းဆောင်မဖူးဘူးဘုမဟာနာခေါင်းဆောင်ခိနာနာခေါင်းဆောင်ကမောက္ခိတုတ္တဒိဋ္ဌာအဲ့ဒီမောက္ခိတုတ္တဒိဋ္ဌာတော့ဗမာပြည်တပြည်လုံးစိတ်ရောက်ကုန်တဲ့တိုက်ရက်ဒီမေးကြီးဘာမှမမသိရှင်မလို့ပဲကိုယ်ကသာကိုယ်လူဟုတ်ကိုယ်လူလားသူ့လူလားနားမလဲအဲ့ဒါကအဝိဇ္ဇာပေါ့လားဟာရှင်ဘုရားဆုတော့ဘုရားဘာသာကခေါင်းဆောင်မဟုတ်ဘူးသိနာနာခေါင်းဆောင်မဟုတ်ဘူးသိနာနာခေါင်းဆောင်ကမောက္ခိကုတ္တဒိဋ္ဌာမထင်ဘောမဟာနာခေါင်းဆောင်ကရှင်ဘုရားရှင်ဘုရားကဟောဆက်လာတာလို့ခေါင်းဆောင်လည်းထားတာအဲ့ဒါအဲ့ဒါတနေ့ရတော့မရသေးနဲ့မိမကြီးကြောက်ပြန်လာတယ်ရှင်ဘုရားကောင်းပြန်လာသွားတယ်နဲ့အဲ့ဒီရှင်ဘုရားကိုခင်ဗျားကြွားရတယ်ခါရဗုဒ္ဓဘာသာကခါရမာယာနာဟိနန္ဒပါလာမပြောတတ်ဘူးလေအဲ့ဒါမပြောတတ်တာမပြောတတ်ဘဲနဲ့ကြွားလောက်တာကိုအဝိဇ္ဇပစ္စသင်္ခါရခေါ်တယ်ဒါဒါလည်းတိုးတော့လာလို့ပါလို့မလုပ်ဘူးဘာလို့ကိုယ်တက်ကလူမဟုတ်ဘဲဒီမှာမာယာနာကဆွံ့သွားတာမာနာဆိုတော့မြတ်ဘာကိုကြွားတာတရုတ်တို့ဂျပန်တို့ဒီကလေးတို့ဩဘာဝကိုရီးယားတို့ဘယ်နဲ့ဒီကောင်မျိုးကိုကောင်မျိုးကိုကောင်ကသူတို့တဲ့ဟိနာနာဟိနာနာဟိနာနာမှာမောက်ကုတ္တပိဋကမရှိကောင်းဆောင်မယ်အဲဒီမောက်ကုတ္တတိတ်တာမထီတော့ဘလူအိမ်ကောင်းမြင်မှာမှတဆူမတို့ဘူးသူတို့ဆိုတာကျင်းတို့ကဲလူဝိလိရဲ့လူဝိလိကလည်းသူတို့ဘက်ကလည်းမဟုတ်ဘူးဘုဘက်ကလူအဲဒါလူဝိလိကဘုံကြီးတဲ့ဆိုပြီးသူလည်းတကယ်လူအမိုးပိုက်ကျမှ9နှစ်နေတယ်ကျန်ကျန်ပေါ်မှာကိုယ်ကလည်းလက်ချက်လေးရလူမျိုးနေကြဘူးကမမိုး9နှစ်နေ9နှစ်တာပြက်ပြီပါလားခဏကြောင်းစားလို့မတန်းအောင်ပြန်
တလကတိတတလို့ကြတာအဲ့ဒါဟိုဘက်ကဟာလေအဲ့ဒါတွေကိုအဝိအဝိဇ္ဇပစ္စယအသင်္ခါရဒေနာရပစ္စယဝိညာဏဝိညာဏသာရံရုံနာဝိညာဏပစ္စယနာမရူပံနာမရူပံဆိုတာဥပကုတ်တမတိဆိုပြီးတော့အဲ့ဒါနာအတုပုံတဏကယုတ်နာမရူပံနာမရူပပစ္စယသလာရဏသလာနာဆိုတာဗမာလိုပြန်ပြောရင်မနည်းဘိုးနဲ့ရှင်းလို့တက်ခံတဲ့မျက်စိသာရဏပစ္စယဖတ်တော့ဖတ်တာဆိုတာမမြင်ဘဲနဲ့ကြောင်ကြောင်ဖွင့်ထားတဲ့မျက်စိကိုဖတ်တာလို့ခေါ်သည်ဖတ်တာပစ္စယဝေဒနာဝေဒနာဆိုနိုင်ရှင်ဒုက္ခကဒီလိုတကောကြည့်တဲ့ဟာမရှိဘူးကိုယ်ဘက်မှာအမမိုးတာရတယ်အဖင်းကဘာဖြစ်တယ်အာတို့ကကျင်းပြပါလိမ့်မယ်တို့ပက်လက်နေကံဆွဲလို့ကျင်းလေပက်လက်ဒါဥပဒေကိုကြည့်ရတာပေါ့အဲ့ဒါဖြင့်စေတော်ပြားမှုတာတွေကိုဒီလိုနိုင်ရှင်လားအဲ့ဒီနိုင်ရှင်တာကိုဝေဒနာခေါ်တယ်အဲ့ဒီဝေဒနာနဲ့နိုင်ရှင်လို့ဒုက္ခကတကောကြည့်တာပဲလို့ဖတ်ထားတာကိုတဏှာခေါ်တယ်အဲ့တော့အာဟုရာဥပါရံခေါ်တယ်အာဟုရာဥပါရံခေါ်တော့ဘောဝဖြစ်လာဘောဝဆိုပါလို့သူ့လေးကိုယ်ကိုရမှကိုကျင်နတ်လာအဲ့ဒါဘောဝခဲဒီလက်ရှိဘောဝပြောတာမဟုတ်ဘူးဒီကိုယ်ကိုရမှဒါကိုယ်ကိုရမှလေမို့အန်ရကင်းမယ်ဘာညာဒါမျိုးဘောဝဖြစ်စရာဓာတိဓာတိဆိုတော့မာယနာဘုရားဘာသာပဲကူးသွားဒီဘက်ကဘုရားနာဘုရားဘာသာပြစ်ထားတယ်ပြစ်ထားမှကမမြင်အဲ့ဒီမမြင်တာအဝိဇ္ဇာပြစ်တာသင်္ခါရခေါ်တယ်အဲ့လိုပဲဇာတိဇယဗျာတိမရဏဥရဏနာကိုတာကိုပြောတာမဟုတ်ဘူးဒါလည်းအဟောင်းကြီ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 းချပြလိုက်တာနောက်ဆုံးဒုက္ခတန်တတသမုဒယဟောသည်အပေါ်အလို့တေတောက်ပြီးထုတ်ထားတဲ့အထုတ်ကြီးတစ်ထုတ်ပဲအဖတ်တယ်နော်အင်းဘာမှမတင်တော့ဒါကိုဒီကကပေးချက်တမုပါအနုလောမလို့ခေါ်တဲ့ဒုက္ခလူသားကဘုရားကအဝိဇ္ဇာမရှိအဝိဇ္ဇာမရှိကိုသင်္ခါရမရှိဝိညာဏမရှိလို့ဝိညာဏမရှိဝိညာဏမရှိလို့နာယုတ်မရှိနာယုတ်မရှိလို့ကျေနပ်တဲ့လက္ခဏာမျက်စီမရှိသာလနာမျက်စီမရှိသာလနာမျက်စီမရှိလို့ဖွင့်ထားပြီးမမြင်ရတဲ့မျက်စီမရှိဖွင့်ထားပြီးမမြင်ရတဲ့မျက်စီမရှိလို့တဏှာမရှိဥပါဒါမရှိဘဝမရှိဓာတုမရှိဇရာမရဏတောကပိတောဒုက္ခဒေါမနတို့ပါတာနိဗ္ဗာန်တည်းဟောအလူပိုင်းလူပိုင်းဘာမှမရှိလို့ဘာမှမရှိလို့နေလို့ဖြစ်တာပေါ့အဲ့ဒါပြောသာလို့ကောင်းဟုတ်ပါဘူးအဲ့တော့ဒီနေ့ပြုတ်သွားတဲ့အပ္ပဒါမျိုးကိုတော်မှာ